စီမဲ့ရန်သူဘာသာတို့အတွက်ရှေ့တန်းကရန်တီတို့မြေပေါ်နေတို့ရေကိုတောင်းတို့မြေအောင်တို့စီဝါတို့သမီးတမထောင်ညာစောကားအိမ်ရှိပြမအကတ်ကိုချိုးသွားကျေသူမထောင်